လူတွေကသင်ပါလုံနေရဲဆိုတာကိုစိတ်ဝင်စားပါဘူးသင်ဘလို့အောင်မြင်မှုတွေရနေရဲဆိုတာကိုပဲစိတ်ဝင်စားကြတာပါဒါကြောင့်သင်ခုလုံနေတဲ့အလုပ်ဘလောက်ပဲပင်ပန်းဆင်းရဲပါစေလမ်းမလျှော့ပါနဲ့ရှေ့ကိုဆက်ပြီးတော့ရှောက်လမ်းမှာအခုချိန်မှာအကျိုးမြတ်တိတ်မထွက်လို့အားလျှော့ခြင်းစိတ်တွေရှိလာတတ်ပါတယ်လူတွေကအလုတ်ကရတဲ့အသီးဖွင့်တွေကိုခံစားရတဲ့အချိန်ကတော့မတူညီကြပါဘူးခင်ဗျာတချို့ကတနည်းလောက်စူးစမ်းရုံနဲ့အသီးဖွင့်တွေကိုခံစားရတာမျိုးရှိတယ်ဒါပေမဲ့နှစ်နှစ်လောက်ကြာတော့ပြန်ပြီးတော့ပြုတ်ကျသွားတတ်ကြပါတယ်တချို့ကတော့9နှစ်ကနေ10နှစ်အတွင်းခက်ခဲပင်ပန်းစွာစူးစမ်းကြရတယ်အောင်မြင်မှုကတဖြည်းဖြည်းချင်းစီတက်နေတယ်ဒါပေမဲ့ကြာကြာခံတယ်အစသဖြင့်လူတွေရဲ့စူးစမ်းမှုနဲ့အောင်မြင်မှုအချိန်တွေကမတူညီကြပါဘူးဆရာတယောက်ကိုမေးခဲ့ဘူးတယ်သူများတွေကိုယ့်လောက်အလုံးမလုံးရပဲနဲ့လစာကောင်းကောင်းရှာနိုင်နေပြီ income တွေလည်းကောင်းကောင်းဝင်နေပြီကိုကြတော့မိုးလင်းမိုးချုပ်အလုပ်ပြီးလို့လုံးနေတာတော့မှ income ကသူတို့ရဲ့တဝက်လောက်တောင်မရှိဘူးဘာကွာလို့လဲပေါ့အဲ့လိုမျိုးမကြည်မနှက်နဲ့မေးခဲ့ဘူးတယ်အဲ့ဒီတော့ဆရာကနေပြီးတော့ပြန်ပြောတယ်မင်းစိုက်ပြိုးတဲ့အပင်ကတရက်ပင်လားပဲပင်ပေါ့လားတဲ့တရက်ပင်ကအချိန်ကြာပြိုးထောင်ရပါတယ်အသီးသီးဘူးအချိန်ကိုတနစ်ကလည်း3နှစ်အထိကိုအချိန်ယူရတယ်။ဒါပေမဲ့အရွယ်ရောက်လာတဲ့အခါကျတော့အသီးတွေကနှစ်တိုင်းနှစ်တိုင်းကိုသီးပါတော့တယ်။အသီးပွင့်တွေကိုအချိန်ကြာကြာခံစားရတဲ့အခါမှာပဲပင်ပေါက်ကတော့ခဏနဲ့ပဲအပင်ပေါက်ပါတယ်။ဒါပေမဲ့တစ်ခါပဲတစ်ချိန်ပဲစားလို့ရပါမယ်။ပြီးလို့ရှိရင်တော့ပြန်ပြီးတော့စိုက်ပြိုးရပါတယ်။ဒီတရကဟာကျွန်တော်တို့တော့အားရင်တွေအများကြီးဖြစ်စေပါတယ်။တခြားသူနဲ့နှိုင်းရှင်ပြီးကုကုကိုတင်ငယ်နေစရာမလိုအပ်ပါဘူးခင်ဗျာ။ကိုကတရက်ပင်ကိုပြိုးထောင်နေတာဆိုရင်တော့စိတ်ရှိရှိနဲ့အချိန်ပေးရပါမယ်။ပဲပင်မောင်ရဲ့အသီးပွင့်နဲ့ခံစားနေရချိန်မှာတော့တရက်ပင်အဖူးမလိုက်သေးတာကိုစိတ်မပြတ်ပါနဲ့။နောက်ပြီးတော့နောက်တစ်ချိန်တရက်ပင်ကြီးဖြစ်လာတဲ့အခါမှာအရင်တရက်ပင်ပေါက်တုံးကဘဝကိုလူတွေကမှတ်မိကြလေတော့မရှိပါဘူး။တရက်သီးတွေလှန်လှန်သီးနေတာကိုပဲအမြဲအမှန်ရနေကြမှာပါခင်ဗျ။အဲ့ဒါကြောင့်ကိုလုံးဆရာရှိတဲ့လုပ်ကိုပဲရရင်ဝုံဝုံကြိုးစားပြီးတော့အချိန်ပေးပြီးလုပ်ပါဆွဲရှိရှိလုပ်ပါတခြားသူတွေဘလို့အောင်မြင်နေတာဘလို့ကြော်ကြားနေတာအချိန်ခဏလေးတွေ့မှာဘလို့တိုးတက်နေတာကိုမမျှော်လင့်ပါနဲ့မအားကြပါနဲ့အားကြမယ်ဆိုလို့ရှိရင်လည်းတို့ရဲ့အားထုတ်မှုတွေကိုလေ့လာပါဝေဖန်ပါသုံးသပ်ပါကိုကလည်းတို့ရဲ့အမားတွေတို့ရဲ့တိုးတက်မှုတွေတို့ရဲ့အောင်မြင်မှုတွေကိုလေ့လာဆင်ခြင်သုံးသပ်ပြီးတော့ကိုယ့်ရဲ့အနာဂတ်အတွက်အောင်မြင်မှုမှာအများကြီးအထောက်အကူဖြစ်ပါစေလိမ့်မယ်ခင်ဗျာ